အကူကြီးတို့အလုပ်ကတော့မေးမကြဘူးကျတော်တော့ကမင်းတို့ဘာလဲဟိုကရင်ပြည်နယ်ဘက်ကနေသားမြားလားဟုတ်အဲနေသားမြားတော့မှကရင်နိုင်ငံထူထောင်ပြီးသမရလုပ်သေးလားကွာမင်းကလေကြားလားကူပြောတာကြားတယ်ကြားတယ်ဗျာအေးအေးအေးကရင်နိုင်ငံထူထောင်ပြီးသမရလုပ်တယ်ဝိုင်းဆဲကြလို့ဟုတ်အဲ့နောက်ပြီးတော့ခုနပြောသလိုဟိုရုပ်ချစ်စိတ်တက်သုံးကြီးအခုမှမဟုတ်ဘူးလုံနေတာကြပြီ။အွန်ဆန်းစစ်စစ်တက်ထရနော်ကျွန်တော်ပြောတာကလားလဲလူငါခုလဲငါဟဟာကျွန်တော်ကလူခွင့်ရေးဆိုတာဥပဒေမဟုတ်ဘူးလိုက်နာခြင်းရတယ်မလိုက်နာခြင်းမရဘူးလဲရတယ်နော်ဥလူခွင့်ရေးနဲ့အတိအကျလိုက်နာတဲ့နိုင်ငံကဘာမှမရှိသေးဘူးအမေရိကန်လည်းမရှိဘူးဘယ်နိုင်ငံမှမရှိသေးဘူးဒါပေမဲ့တို့ကတို့နိုင်ငံမှာကြတော့တို့ရဲ့ law တွေနဲ့သွားပြီးတော့ကျွန်တော်တို့နိုင်ငံကကြတော့လူခွင့်ရေးဆိုတော့ဒါဒီအခြေခံဘူဝါဒလေး36ချက်လားဘယ်နှချက်လဲအဲ့ဒါလေးသိလာပြီးတော့မနေ့ကတနေ့ကမှခုနပြောသလိုဟိုရက်ကွက်ထရနေပြီးလူတော့မတိုးလို့ဒီ NLD မှာဝင်တာဝန်ထမ်းဆောင်ပြီးအကြီးကြီးပြောတာညရုံတချို့ရက်ကွက်ထွေးဟုတ်ရုံရက်ကွက်ရုံနေရတယ်အဲ့လိုလူနဲ့မှကြိုက်တယ်ခင်ဗျားတို့ကလူခွင့်ရေးချိုးဖောက်နေတာတို့ဘာလို့သူကဟုတ်တာမဟုတ်တာပါတာသိတော့ဟိုလူကလည်းလူခွင့်ရေးဆိုဘာမှမသိသူကလည်းဘာမှမသိဆိုတော့ဒီလိုအစိတ်တောက်ဖြစ်မဲ့စကလုံးတွေတဲလာတယ်နော်စကလုံးတွေတဲလာတယ်လူခွင့်ရေးတို့ဒန်းလူခွင့်ရေးတို့နော်ဟုတ်ပြီဒန်းလူခွင့်ရေးတို့တဲလာတယ်ကျွန်တော်ပြောတာကဒန်းလူခွင့်ရေးဆိုလို့ရှိရင်ဟဟာအခုကျွန်တော်လူတယောက်အိမ်သွားမယ်သွားလဲမယ်ဟဟာသူခေါင်းရမထိုင်တယ်လို့ကျွန်တော်ထိုင်မယ်ခမင်းကျွေးမယ်ဆရတယ်ညာသူမိမအခန်းနဲ့ကျွန်တော်ဝင်အိမ်သူလက်ခံမှာဒန်းလူခွင့်ရေးလေဟုတ်တယ်မလားဒါဆိုကျွန်တော်တို့မှာစီးနဲ့ဘောင်နဲ့ရှိတယ်အခုရဲ့နော်ခုနကမန်လမှုကိစ္စကကျွန်တော်တို့ကကျွန်တော်တို့နိုင်ငံမှာလွတ်လပ်စွာကိုယ်ပိုင်ဝင်ပေးထားတယ်ဒါပေမဲ့လွတ်လပ်စွာကိုယ်ချက်ဝင်မရှိဘူးရွှေတကုံဖျားပေးမှာရွှေပလီလာဆောက်လို့ကျွန်တော်တို့လက်မခံဘူးနော်နောက်ပြီးတော့ခုနပြောတွေ့ကြရဟိုနေရာမှာဟိုခုနပြောတော့ချက်ចောင်းကြီးပါဆောက်တယ်ညာအမဂျိန်းဆိုလဲဂျိန်းပေါ့ဗျာဘာသာဟိုပြောတာမဟုတ်လက်မခံဘူးလွတ်လပ်စွာမကြိုက်တဲ့လောက်အော်ကြိုက်တဲ့လောက်ကတော့ဟလာမင်းတို့မတောင်းမနှောင့်ယှက်ဘူးကိုယ်ပိုင်ဝင်ပေးထားပါအခုကလွတ်လပ်စွာကိုယ်ပွဲတာမဟုတ်လွတ်လပ်စွာတိုးချဲ့တာဆိုတော့ဒါမျိုးကြတော့ကျွန်တော်တို့လက်ခံလို့မရဘူးအဲ့တော့ကျွန်တော်ကတော့စဉ်းစားတယ်ကျွန်တော်တနည်းပဲရှိတယ်ဘာမှမရှိတခါကျတော့အကူရဲ့အောက်လိုင်းကိုအောက်လိုင်းနဲ့ပဲတိုက်ရတယ်ဟုတ်လားဟိုဂျပန်လိုလေဆာကူရာလိုဘာလို့လို့ဂျာကူဇာလိုလေဂိုင်းတွေဖွဲ့ပြီးအပြောင်းရှင်းအကြောက်တရားတွေအိုက်ကောင်တွေတည်းရိုက်ခဲ့လက်စားတဲ့ကောင်နာမည်ကြီးလာရင်ဆယ်ကလောက်စားလို့နာမည်ကြီးလာအပြောင်းရှင်းပလိုက်အကူအဲ့ဒါမှပြပြမှာဒါကျွန်တော်ကယူစားမှားတာမှာအကူသွားပြီးတရားဟောလို့မရထောင်ကျမှလည်းမကြောက်ဘူးထောင်ထဲမှာမင်းသားလိုနေရတယ်ကွာကြည့်သူကဗျာဥပမာဗျာကျွန်တော်တို့မှာတွက်ကိန်းရှိတယ်အခုကျွန်တော်တသက်ရှာလို့တိန်းတထောင်မရဘူးတိန်းနှစ်ထောင်မရဘူးကဲဒီထောင်လေးထဲမှာ3 6လလောက်သွားနေလိုက်လို့တိန်းတထောင်ရရင်ကျွန်တော်လဲပြီလေကျွန်တော်လဲမယ်အမဟုတ်ဒါကျွန်တော်ကဥပမာတစ်ခုအနေနဲ့ပြောပြတာနော်အဲ့လိုလိုထောင်ထဲဝင်ပြီးတော့လက်စားနေကောင်အများကြီးရှိတယ်တပွားလုံးပြာ तू တိန်းတောင်းချီပြီးတော့ရသွားတယ်ကွာထောင်တစ်နှစ်ကြာတယ်တန်လားမတန်ဘူးလားအဲ့လိုပုံစံမျိုးလုပ်နေတဲ့ဝန်ထမ်းတွေရှိတယ်ဒါကြောင့်ဒီဥစ္စာတွေကိုတချို့ထောင်ထဲမရလို့ရှိလို့ရှိရင်ခုနပြောနိုင်ငံတော်မလုပ်နဲ့ကျွန်တော်အမရောက်အောက်လန်းလေးနဲ့ပဲတိုက်ရတော့ကျွန်တော်တို့ကဟိုပြောပြတာပါကျွန်တော်ဟုတ်တယ်မရဘူးကိုအော်ကျွန်တော်အဲ့လိုတိုက်မှာကျွန်တော်လုပ်ဝင်ကိုကျွန်တော်ချမှာဟုတ်ပြောတော့ကျွန်တော်စကားပြန်အချိန်ပါတယ်လို့ဟုတ်သူတို့ဘာလို့ဖို့လဲအသက်ဆက်ဖို့ကောင်းကောင်းမွန်မွန်နေဖို့ဒီငွေတွေရှာတာအဲ့တော့မေးသေးထားတဲ့ဆိုတာဘာမှမရှိတော့တပ်ပလိုက်မယ်ဒါပေမဲ့ခုနကပြောနိုင်ငံတကာလောနဲ့မြန်မာပြည်လောရမရဘူးအောက်လန်းနေနဲ့တိုက်ပဲဟုတ်တယ်မလားဟုတ်ဒါမျိုးပဲကန်ရတော့မှာကိုခုနကပြောသလိုတရားဟောလို့မရတော့ဘူးဘလောက်ပဲဟောအဲ့ပတ်စံတုံးကြီးမြင်အဲ့ကောင်နဲ့စိတ်ပြောင်းသွားရောအဲ့လိုဖြစ်နေတာအဲ့ဒါလက်ရှိဒီနိုင်ငံရဲ့တရားတွေမင်းဒီနိုင်ငံရဲ့မင်းကောင်းမင်းမြတ်ကြီးနဲ့ဘယ်လိုလုပ်ကြပါမလို့အဲ့ဒါလည်းရွှေသမင်ဘယ်ရထွက်မင်းကြီးတားထွက်ခတ်တာကဒီကကွယ်ဦးကြီးချုပ်တက်လာတယ်ဟာလေသူကလည်းနည်းနည်းနောက်ကျနေတယ်ကူဦးသိန်းစိန်ဟုတ်ကိုးတဲ့ကသူကအစီစဉ်တကြားနဲ့မြန်မာပြည်ကိုဘက်ပေါင်းဆောင်ကဖျက်ဆီးဖို့ဖြိုခွင်းဖို့ဘက်ပေါင်းဆောင်ကလာတာနော်ဟိုကလားဘာသာချားတွေကလည်းလာတယ်အနောက်ဥစုကလည်းလာတယ်အရှိတယုတ်ကလည်းလာတယ်ကျွန်တော်တို့ကဒါကြောင့်ကျွန်တော်တို့နိုင်ငံသားတွေရဲ့နိုင်ငံရေးအသိဉာဏ်တွေကျွန်တော်တို့နိုင်ငံသားတွေကမျိုးချစ်စိတ်တွေနေပဲကျွန်တော်တို့ကဒါတွေကိုပြန်တွန်းလှန်လို့ရမှာနိုင်ငံရေးအသိဉာဏ်မရှိဘူးအကိုကိုဂျင်းထက်လို့ထဲ့မှမသိဘူးနာမျိုးကိုသူတို့ဆိုဗမာတွေမတုံးကြနဲ့ဆိုတော့ကိုကိုဂျင်းထက်လို့ထဲ့နိုင်မှမသိလို့ရှိလို့ရှိရင်ကျွန်တော်တို့ကတွန်းလှန်လို့မရအောင်ဆိုအများစုကကိုကိုဂျင်းထက်တာလည်းမသိဘူးခြူစီထက်တာလည်းမသိဘူးအားလုံးကခုနပြောသလိုသူပြောတဲ့လိုအကျေစုတောင်တင်နေတယ်အကိုဒီဂျီနိုဆိုက်လုပ်နေတာသူတို့ကျေစုတင်တယ်ဘလောက်ဆိုးထားလဲဆိုအကိုလူငယ်တွေနော်ဘလောက်ကြောက်ဖို့ကောင်းလဲဘယ်အောင်နဲ့အမေရိကန်ဝင်လာအမေရိကန်တက်နဲ့ပေါင်းပြီးသွားတိုက်မဲ့ကိုနိုင်ငံကိုပြန်တိုက်မဲ့ကောင်းလေအများကြီးပဲအပြင်းမှာအဲ့ဒါလက်တွေ့အများကြီးပဲအဲဒါကြောင့်သူတို့ခေါ်နေတာပဲ ONC လာပါဗါလဲဟိုအတူပီလာပါတို့ပီလာပါတို့ဟမ်ဒါပါလေဟာအဲ့လိုတော့တိုက်ချင်တာသူတို့ကအဲ့လိုတိုက်ဖို့လူတွေအများဒီစိတ်ဓာတ်တွေကဘာလဲကျွန်တော်တို့ရဲ့အခြေခံမျိုးချစ်စိတ်ဓာတ်ပြတ်သုံးရင်းရလာတာပြီးတော့ကျွန်တော်တို့ကဘာလုပ်ရမလဲစာတင်ကျောင်းထဲမှာမျိုးချစ်စိတ်တွေပြန်ရိုက်သွင်းရမယ်နော်တိုင်းချစ်ပြည်ချစ်စိတ်တွေတခင်စိတ်တွေပြန်ရိုက်သွင်းရမယ်
အင်္ဂလိပ်စကားပါအမှားအထင်မကြီးဘူးကျွန်တော်တို့လည်းတုံရရန်နေဆယ်ရန်ထိတက္ကသိုလ်ရောက်တဲ့အထိတင်လာတာပဲဘာသာစကားဆိုတာကျွန်တော်တို့သိထားတာကအကူကတယောက်လူတယောက်နဲ့တယောက်နားလဲအောင်ဆက်သွယ်ကြပါစီဘာမှအင်္ဂလိပ်စကားအထင်ကြီးရမှာမဟုတ်ဘူးเนาะတယောက်စကားတော့ကျွန်တော်တို့ဘာမှစကားတူအထင်ကြီးမှကြီးကြီးပါလို့မပြောဘာသာစကားဆိုတာအခြေခံအပြင်လူတယောက်နဲ့တယောက်နားလဲအောင်ဆက်သွယ်ကြပဲဟုတ်လားလက်အခ
ဘာမှမသိဘူးအပါလဲဟို IRBC ဟောအများကြီးရှိတယ်ဘာဘာဘလက်ရှိဘရာဒါဂျွန်ဖာညာလုံတာအဲ့ဒါတွေကိုမိဘတွေကလည်းအဲ့ဒီတောင်းတွေထားမှဂုံရှိတဲ့ပုံစံမျိုးနဲ့တခါလဲပထနေတာအခုအတန်းကြောင်ထားမှကောင်းမှမသိဘူးအတန်းကြောင်ကောင်းကြောင်မှလည်းဆရာမတွေကမဟုတ်ကြောင်းတယ်ပြောမယ်ဆိုအများကြီးပဲအဖက်ဘက်ကယိုယွင်းနေတယ်ပြက်စင်းနေဆိုဒါတွေကိုဘယ်လိုလုပ်မလဲကျွန်တော်နေရတော့ရှင်းတယ်ခုနကအောက်လောင်းအောက်လမ်းနဲ့ပဲတိုက်ဘလို့မှကျွန်တော်ဆင်းရဲတယ်ခုနကကိုနေကျွန်တော်လည်း PA အစည်းအဝေးနေဖုံးပြောမယ်ကျွန်တော်မှအစည်းအဝေးတစ်ခုရှိဟုတ်ဟုတ်တယ်ကိုနေသားကြီးခဏကိုကိုတို့ဟာကိုကျော်စွန်းစင်းမစင်းကိုနေသားကြီးဟာရှင်းထဲမှာမဟုတ်လို့သူဥဒါပေးလိုက်မှာဟုတ်ကဲ့ဟုတ်ကဲ့ကြားတယ်ကြားတယ်ကိုမင်းပြန်နားထောင်လေလို့ညီလေးအခုအတန်းကြားလားကြားတယ်ဟုတ်ကဲ့ကြားပါတယ်ခင်ဗျာအကောင်းပါတယ်ကောင်းပါတယ်ဘာမှတော့မပြောပါဘူးပြောချင်တာလေးတစ်ခုပဲရှိတယ်ညီလေးရဲ့အဲဒီကိစ္စတွေကတော့ကွာအခုပြောချင်တာကတော့ဟိုဒီဗမာဗမာတို့တော့မပြောစီချင်းတို့တက်မတော်ထဲမှာကြတော့တိုင်းသားအလုံးရှိတယ်လေဟုတ်ဟုတ်အဲ့အလားလေးတွေတော့ဟိုကမျက်တရက်ခံတာပါဟုတ်ဟုတ်တော်တော်ကတော့မှအဲ့ဒီအဖမ်းခံရတဲ့ညီလေးတယောက်တည်းမှာပါသွားတယ်ကရင်လေးတယောက်ပါတယ်လေဟုတ်အဲ့ဒါဖမ်းတဲ့ကောင်မေးတာပါကွာဟုတ်သူတို့တာတော်တွေမရရလေတဲ့အဲကျွန်တော်ကရင်လူမျိုးတဲ့ဟာမင်းကဘယ်လိုတွေဒီလိုရောက်လာလဲပေရောသေးပြီးစရာတို့တက်မတော်ထဲမှာအကုန်လုံးတိုင်းရင်းသားညီကိုမောင်မတွေအကုန်လုံးရှိတယ်ဆိုတာကိုပဲပြောချင်တာပါဟုတ်ဟုတ်ညီလေးကြားလားကြားတယ်ဗျာဟုတ်ကြားတယ်ကြားတယ်အေးအဲ့ဒါဒီတို့ကျွန်တော်လည်းမမဆင်းမလို့ကျွန်တော်လည်းကြားဗျာအများကြီးကျွန်တော်လက်ကဗျာအများကြီးပဲဖေရရတော့အကုန်လုံးပဲဒီလိုမျိုးပဲလေတို့နိုင်ငံမှာကြတော့တို့ပြည်တော်စုပြည်တော်စုလေပြည်တော်စုဆိုတော့တို့ပြည်တော်စုအင်ကြီးမှာဆိုလို့ရှိလို့ရှင်ကွမောင်ဟိုဘယ်လိုခေါ်မလဲဆိုရှင်သူနာမည်အမျိုးမျိုးတော့ရှိမှာပေါ့အခုဆို135မျိုးတော့နာမည်လို့ပြောရမှာပေါ့တော့အကုန်လုံးအတူတူပဲရှိပါတယ်တက်မတော်မှာလည်းအကုန်လုံးအတူတူပါပဲအဲတို့တက်မတော်မှာကြတော့အခုလက်ရှိအနေထားမှာအားလုံးအောက်ခြေအစင်စင်ကိုအားလုံးအောက်ခြေတိရှိနားလေအောင်အကုန်လုံးကိုရှင်းပြပြပြထားပြီးသားပေးရတတ်တာဝန်တို့ကဂျီပုံတော့ပဲထမ်းဆောင်နေတာပဲဒါပဲညီလေး AC ပဲမကြခင်သတင်းကောင်းတွေကြားအောင်မှာ AC ပဲဟုတ်ကဲ့ဟုတ်ပါပြီအဲ့ဒါလေးတွေဘာမှမပြောပါဘူးပြောချင်တာအတိတ်ပဲပါလဲဆိုလို့ရှိရင်အဲကကသူတို့ပါလဲဟိုအုတ်ချုပ်ရေးသူတို့ရဲ့ပါလဲအထူးဒေတာဘလောက်ဘဝနံပါတ်သူတို့တတ်တာပေါ့ဟုတ်တပီသူတို့ဂျင်ညာဂျင်ညာတာဒါသူတို့အလုပ်ဟုတ်အကိုကြီးတို့အလုပ်ကတော့မင်းမကြဘူးကျွန်တော်တော့ကမင်းတို့ပါလဲဟိုကရင်ပြည်နယ်ဘက်ကနေသားများလားဟုတ်နေသားများတော့မှကရင်နိုင်ငံထူထောင်ပြီးသမရလုပ်သေးလားကွာမင်းကလည်းကြားလာကိုပြောတာကြားတယ်ကြားတယ်ဗျာအေးအေးအေးကရင်နိုင်ငံထူထောင်ပြီးသမရလောက်တော့ဝိုင်းဆဲကြတော့ဟုတ်ဒီအဲ့ဒါလားမဟုတ်သေးဘူးကရပြည်နယ်မှာတို့ကကရင်နီခေါ်တာကိုတို့ကကရင်နီခေါ်ကရပဲခေါ်တာလေဟုတ်အဲကရအဲ့အမျိုးရုပ်ကအမျိုးကောင်းတဲ့အမျိုးရုပ်ရှိတယ်နှစ်မျိုးရှိတယ်ဗမာထဲမှာလည်းဗမာအမျိုးရုပ်နဲ့ဗမာအမျိုးကောင်းရှိတယ်သိလားပြောချင်တယ်လေအိဗယ်အဲကရအမျိုးရုပ်ကြတော့ဘာလို့ပြောလဲဆိုတော့ဗာပဲတို့ကပါလေဟိုးတာတို့အုတ်ချုပ်ရရန်တရားလားသူခေါ်လာရှိတယ်အကိုတို့တိတ်ပါတာပြန်လို့မတက်ဘူးသူတို့ပြောတာလို့လဲသူတို့အုတ်ချုပ်ရရန်ထူတော်လိုက်ပြီခရပီးကရင်နေပြီနဲ့မှအဲသူတို့ပြောတယ်အဲအဲ့လိုမျိုးပေါ့ဒါပဲနဲ့ကောင်းတဲ့ခရပီးသူရှိတယ်မကောင်းတဲ့အမျိုးရုပ်ရှိတယ်ဒါတော့ဒွန်ဒွဲနေတာပဲအဲ့လိုမျိုးကြတော့အကိုတို့ခွဲကြပြီးမြင်တယ်အကိုတို့ခွဲကြပြီးမြင်တယ်အဲ့တော့ဒါအကိုတို့ပြောပြတာရတကူတို့ကအကူကဘာဖြစ်လို့လဲဆိုလို့ရှိလို့ရှိရင်ဘယ်လိုတောင်းလေဘယ်လိုထမ်းဆောင်ထမ်းဆောင်ဘာလို့ပဲလို့လို့အောင်မြင်မှုတွေရနေတာလေမရောသောအဖြစ်ကဘာဖြစ်လို့အကိုတို့ခွဲကြပြီးမြင်တယ်လို့ပဲအကိုတို့တိန်ကြုံကြီးဘာမှမလုပ်ဘူးအာဒီကောင်ကတော့ဘာဖြစ်တယ်ကွာဘယ်တော့မှမလုပ်စစ်စစ်တဲခွဲကြတဲ့အချိန်ယူတယ်မကောင်းတဲ့လူအယောက်တရားလွတ်သွားပြီကောင်းတဲ့လူအယောက်တယောက်ကိုအကူအထိတ်ကဲမခံနိုင်ဘူးဒါအကူပြောချင်တဲ့စကားရှင်းရှင်းလေးပဲမကောင်းတဲ့ကောင်အယောက်တရားလွတ်သွားပြီကောင်းတဲ့ကောင်တကောင်ကောင်းတဲ့အမျိုးသမီးတယောက်ကောင်းတဲ့အမျိုးသားတယောက်ကောင်းတဲ့ကလေးတယောက်ကိုလုံးဝအထိတ်ကဲမခံနိုင်ဘူးဒါပဲရှင်းရှင်းလေးပဲအဲ့ဒါလေးပဲအကူပြောတာကျန်တာတော့မပြောတော့အကူစင်းတော့မယ်အကူလည်းအချိန်သိမ့်မရဘူးနည်းနည်းလေးအကူတို့လည်းအကူပိုင်ရင်တော့နည်းနည်းအလုံးရှုံနေလို့ညီလေးဟုတ်ကဲ့ဟုတ်ကဲ့နားရပါလေဗျာအေးဟုတ်ကိုကျော်စိုးသေးရေကိုထပ်ပြောပါကိုပြောတဲ့ဆွမ်းနာစကားတွေကောင်းတယ်ကျွန်တော်လည်းလိုင်းတက်တာတွေသမင်းမစားတွေဘိုက်စားတွေသမင်းမစားတွေကျွန်တော်အဲ့ဒါအခုနကကိုဖုန်းလို့ပြောတယ်ဗျကျွန်တော်တို့ဒါတာဟိုဘာမှတည်းရတာမဟုတ်ဘာအကျုံးကဒါမှကျတော့မခံနိုင်တော့ဘူးကိုရမခံနိုင်တော့ဘူးဆိုတာဒါတွေကမသိလို့ရှင်တော့မြုံနေလို့ရတယ်သိနေတဲ့အခါကျတော့မခံနိုင်တော့ဘူးကျတော့ဟာငါတို့ကျွန်တော်တို့ကဒါအခုနအကိုကြီးပြောသလိုပဲကွာကျွန်တော်တို့ကပြည်တော်စုစိတ်သက်ဆိုတာရှိရတယ်ပြည်တော်စုစိတ်သက်ရှိတဲ့တိုင်းရင်းသားတွေအများကြီးရှိတယ်နော်တပ်မတော်တွေမှာထမ်းဆောင်နေတယ်တခြားတာဝန်ထမ်းဆောင်နေတယ်ကျွန်တော်တို့ကပြည်တော်စုစိတ်သက်ပြည်တော်စုစိတ်သက်ဆိုတာဒီမြန်မာပြည်မြန်မာရင်
ပိုင်နဲ့ကိုကျွန်တော်တို့ကာကွယ်မယ်ဟဟလာခုနပြောသလိုကိုစားညာနဲ့ကာယဗလဗလ9000နဲ့ကာကွယ်မယ်ဆိုတော့စိတ်ဓာတ်ဒါတိုင်းသူပြည်သားတိုင်းမရှိရမှာတိုးတက်တဲ့နိုင်ငံတွေအကုန်လုံးမှလည်းဒီစိတ်ဓာတ်နဲ့ပဲသွားတာပဲဟုတ်ကဲ့ဟုတ်ဂျပန်နေကိုရဲ့ကြည့်ဟဟလာကျွန်တော်တို့မင်းတုံးမင်းလက်ထက်ကဂျပန်နဲ့ဗမာနဲ့ဒါကသူတို့ဒီစာပေးကောက်ထားတဲ့အဖွဲ့တွေရဲ့ဒီထုတ်ပြန်ချက်အရတိုးတက်တာချင်းအတူတူပဲဒါမှမဟုတ်ခုနပြောသလိုဂျပန်ကပညာတော်ပညာတော်တင်သွားတယ်အမြင့်ကြိုက်တဲ့လူသွားရတယ်အမားတော့တော်တဲ့လူတွေလွတ်တယ်ဘလို့တော်လဲအမျိုးတော်တဲ့လူတွေရွေးလွှတ်လိုက်တယ်ဆယ်ယောက်သွားတယ်ရှစ်ယောက်ကပြန်မလာဘူးအဲဆိုတော့အဲ့မှာကွာသွားပြီကျွန်တော်တို့ကတွေးခေါ်ရကွာသွားအဓိကတော့သူတို့ကအကိုရကျွန်တော်ထင်တာမျိုးချစ်စိတ်ပြတ်သုံးကြီးကိုလောက်တာကျွန်တော်တို့မျိုးချစ်စိတ်ပြတ်လို့ဘာပဲဖြစ်ဖြစ်ငါနဲ့မဆိုင်ဥမာတပူတဲ့ပေါ့ကွာငါအမုန်းမခံတော့အခုကျွန်တော်တို့အကိုတို့ဆိုအမုန်းခံပြီးပြောရတာငါအမုန်းမခံတော့ဘူးငါမိသားစုကောင်းစားရေးဟာလာငါကောင်းစားရေးငါလက်ခံငွေပြီးဖို့ရေးကောင်းစားရေးပဲထုတ်တဲ့လူတွေများသွားရင်အတိုင်းပြပြတ်တချို့ကမသိတာမဟုတ်ဘူးဒီတင်ကြီးနဲ့ငါမိသားစုကောင်းစားရေးငါလက်ဖြာမွေးတယ်အဲ့အချက်နဲ့ချက်တဲ့တော့ပြုံးနေတာနောက်ပြီးဆုံးဘာပြောလဲဆိုကျွန်တော်အတိတ်ပြောဆိုမင်းကလည်းကွာတယ်စနန်းတစည်းနဲ့စီမဖြစ်ပါဘူးနော်ကဲအဲ့ဒီလို ideology တွေနဲ့နေတာအခုမြေပြင်မှာဗမာနိုင်ငံသားတွေမြန်မာနိုင်ငံသားတွေအခုအဲ့လို ideology ဝင်နေတယ်အဲ့လိုတွေကိုဘယ်သူတွေကတွင်းတာလဲနော်ခုနပြောသလိုကျွန်တော်တို့မျိုးချစ်စိတ်ပြတ်သုံးရေးကိုအဓိကလုပ်တယ်မျိုးချစ်စိတ်ပြတ်သုံးရေးလုပ်ဖို့ထားတာဒီကောင်တွေကအခုကျွန်တော်ဆိုလေတချို့ဆိုပြောတယ်နိုင်ငံရေးပြောမယ်မင်းဘာသာရေးနဲ့မပြောမဟုတ်ဘူးဟင်အောင်ဒီအရှိအလဲပိုင်းတစ်ခုလုံးဟာသူတို့ရဲ့ရှာရီယာလောနဲ့အုပ်ချုပ်နေတာဒီရှာရီယာလောကိုသူ့နိုင်ငံမှာသူအုပ်ချုပ်တာကျွန်တော်လက်ခံတယ်ကျွန်တော်တို့လည်းကျွန်တော်တို့လောနဲ့အုပ်ချုပ်တယ်နော်ဆိုတော့ဘာသာရေးဆိုတာဒါဗုဒ္ဓထူထောင်ခဲ့တဲ့ deep state ပဲနော်အခုနိုင်ငံနေတာပြတ်သုံးသွားတယ်အခုကြည့်ကျွန်တော်တို့ကြည့်ဟာလားအာဖဂန်နစ္စတန်တို့ပါကစ္စတန်တို့မှာကျွန်တော်တို့ဗုဒ္ဓရုပ်ပွားတော်ကြီးအများကြီးရှိတယ်နော်အဲ့ဒါကြောင့်ကျွန်တော်တို့ဟိုတလောက်ကဆရာတော်ကြီးတပားရဲ့တရားကိုအဲ့ဒါနာရနာအဲ့ဆရာတော်ကြီးတပားရဲ့တရားကိုသွားတရရတာရှင်ဘင်းကသူ့ကိုကြည်ညိုလို့ဆရာတော်ကြီးကိုနဲ့ရုပ်ထုနဲ့အလေးချိန်နဲ့တူတဲ့ရွှေရုပ်ကြီးကိုတည်ပြီးတော့ဖျားကိုပွဲထားတာ။အဲကျောင်းကြီးမီးလောင်တော့အဲ့ဒီဆရာတော်ကြီးကအဲ့ဒီရွှေရုပ်ထုစင်းတူတော့ဖျားကြီးကိုမတည်ဘဲနဲ့သူ့နှစ်ယောက်အစားဝယ်မဲ့ခန်းနေထဲမှာအိတ်နေတဲ့ကိုရင်လေးကိုတည်တာ။မနေ့ကျတော့ရှင်ဘင်းကဒေါကန်တော့သူ့ဖျားတော်မီးတဲ့ပါတော့ပျော်သွားတာပေါ့။အဲ့နာဘင်းကိုပြောတာခေါင်းကြီးကဆရာတော်ပြောတာရှင်းရှင်းလေးဒီရွှေဖျားကြီးရတဲ့နော်ဟိုအရေးချိုးပြန်တော့အချိန်မြင့်ပြန်လို့လုပ်ရတယ်။ငါရဲ့ဒီမှာငါရဲ့နေအောင်ဆက်ခံမယ်။သာသနာပြန်မအောင်လုပ်မယ်။ဟိုဘောကပရိယတ်ကိုတော့ပရိယတ်ကအဓိကပဲလေ။ဟုတ်တယ်။အခုပရိယတ်နဲ့ပရိဝေဒာမရှိတော့မှဟိုဇေဒီဥဒိဋ္ဌဇေဒီဓမ္မဇေဒီဟိုဥဒိဋ္ဌဇေဒီဘာဖြစ်နေလဲ။ငါတို့တွေဖြတ်စီးနေ။အဲကြောင့်ဒီကိုတော်လေးကိုငါမီးရအရကယ်တာ။ဘယင်းကြီးရဲ့ရွှေရုပ်ထုကမနဲ့ပြန်ပြန်ပြီးအရေးချိုးပြီးသုံးလုံးရတယ်။ပြောချင်တာကအဲ့ဒါပဲအခွ။ကျွန်တော်တို့ကခုနပြောသလိုဟိုဟိုဟာလိုပြောတာမဟုတ်ခုနပြောသလိုတကယ်ဟိုဆရာတော်ရည်ထဲမှာဆိုလဲဒါတချို့ဆိုတအားကြီးတရားတော်တော်လိုက်စားတာရှိတယ်ဒါကြီးလည်းကျွန်တော်မပြောချင်လို့ညွှန်ပြောချင်တော့ဟိုအတွင်းရအပြင်ရဆိုအဲ့ဒါ၄ပဲเนาะကျွန်တော်ဖြစ်စေချင်တာကဟုတ်လားအရှင်ဖျားတို့ဥဒိမမှာလေဗျာအရှင်ဖျားတို့ဟုတ်လားဆွန်းတအိမ်မှာကိုတော်တပတ်ဆွန်းခွန်းတအိမ်မှာကန်နေတာသူခံနဲ့ခွန်းတအိမ်မှာเนาะအမျိုးဘာသာသာသနာချစ်တာအောင်ဘာပဲပြောပြောလမ်းကြောင်ရင်စကားလုံးလေးတွေပြောသွားခဲ့တရားလေးတွေဟောခဲ့အဲ့လိုပဲတာဝန်ရှိကျွန်တော်တို့မျိုးချစ်စိတ်ပြတ်သုံးရေးဆိုတာဖြစ်เสียဘာမှမရှိအခုကတက္ကမကြီးဘယ်ကနန်းကောင်းလဲလို့ပါကျွန်တော်အဲ့လိုမျိုးကိုရောလို့ကျွန်တော်တင်းတာသလားအဲကျွန်တော်အထိုက်ကြပြောတယ်နော်ကိုရောလို့ကရောလို့ဟိုဝိသခာကျောင်းမကြီးကဒီယဟန်တပတ်မဖွဲ့မရလုံတာလမ်းမှာတွေ့တော့ဖယားရှိဒါလိုက်သွားတိုင်တာဖယားချင်းမွန်းနေတယ်သူ့ရဲ့တာတနာအတွင်းညာကိုကာကွယ်ပေးတယ်ဆိုတော့ဒီမှာလည်းကျွန်တော်တို့တစ်ခါကျတော့ဟိုလူတရားလည်းအယူဆလွဲနေတာပေါ့နော်ဟိုလို့ခေါ်မဲ့ဆိုတော့ဟိုဟိုဘုန်းကြီးဆိုလို့တိတ်မပြောအဲ့လိုလာတာလေအခုဆရာတော်ဖရာတို့လည်းအဲ့ဒါခုနပြောသလိုဒါကိုဖုန်းလိုက်ကနေអော်ပေးတာကိုဆွန်းခံတဲ့အိမ်ကတက္ကະတက္ကမကိုပဲအများကြီးလိုက်စီယုံနေကြမလို့ကိုဆွန်းခံနေတဲ့အိမ်အဲ့ဒီတက္ကະတက္ကမတွေမျိုးချစ်စိတ်ပြတ်သုံးပြီးဘာသာသာသနာတောက်သွားရင်အရှင်ဖရာတို့အရင်ဆုံးဆွန်းရနေမှာဆိုတော့အမျိုးဘာသာသာသနာကိုချစ်တတ်အောင်တန်ဖိုးထားတတ်အောင်တိုင်းပြည်ကာကွယ်တတ်အောင်ဟာလားနေ့တိုင်းဆွန်းခံနေတာအကိုရဲ့ကြုံရင်ကြုံတယ်လို့ပြောသွားလိုက်ဒါလေးပြောသွားရင်ကျွန်တော်တို့ညမနိုင်ဘူးအခုကဘယ်တော့ကိုတော်တော်လေးဟာကျွန်တော်တွေးထားတာပေါ့နော်အဲရက်ွက်တကွက်မှာအဲ့လိုရက်ွက်တွေမျိုးတွေတိုင်းမှာဘုန်းကြီးကျောင်းတွေရှိကြတယ်ပေါ့နော်အဲ့လိုကိုကျော်စောသိန်းစောနာပြောသလိုအာဂရိတရားမလိုက်စားတဲ့ဘုန်းကြီးတို့မျိုးပေါ့နော်ပြီးရင်ဘာသာတရားကိုတန်ဖိုးထားမဲ့အဲဘုန်းကြီးတွေအဲပြီးလို့ရှိရင်ကျွန်တော်ဘုန်းကြီးတွေကိုတော့ကျွန်တော်မပြောလို့ကျွန်တော်လူတော်မှတော်ပြီကျွန်တော်အခုသမင်းစာတယ်ဆိုစာလို့ကျွန်တော်သမင်းသုံးတဲ့စာရရင်ကျွန်တော်ဂျင်းနဲ့လေအဲကျွန်တော်သာသမီတွေရတော့ကျွန်တော်မှမိန်းမနဲ့ကျွန်တော်နေအောင်ရှိကျွန်တော်မိမသူ့ဘာဒီပတ်စံညာသူရှာတဲ့ပတ်စံဒီလောဘဒေါသမောဟမန်မာနာကင်းတယ်သူကသူစီးပွားရေးသူလှုပ်ပြီးတော့သူရှာထားတာအဲ့ဒီဝင်ဝင်နဲ့အခုကျွန်တော်သားသမီးကို
ကြောင်းထားနိုင်တယ်ကျွေးနိုင်တယ်ဝင်းဝင်းဝအောင်ခါလာအောင်ဆင်းနိုင်တယ်အဲ့တော့အခုတိုင်းပြည်မှာဖြစ်နေတဲ့အနေအထားတစ်ခုကတော့ဘောနော်အဲနောက်ထပ်ဘောနော်ဖြစ်လာမယ်ဆိုဆရာတော်ဘုရားတွေကတော့ဒါလေးရောကျွန်တော်တော်တော်ခက်တယ်ဗျပြောရတာသိတယ်မလားအာဟိုဟာကိုကိုကိုလိပ်ပြမလို့ဆရာတော်တန်ဃာတော်တွေကိုပြောရတာအဲ့လိုမျိုးဘောနော်တန်ဃာတော်တွေကတခုရှိတယ်ဒါလည်းမဖြစ်မနေလေးပေါ့တန်ဃာတော်တွေလည်းအားလုံးကပုံပေါ်တော့တချို့ဆိုလဲပုထုဇဉ်တွေပါပဲအဲ့တော့သူများကစီယာဘီစီးနေငါကလူကာစီးရမှာတို့ငါကလူကာစီးနေသူများသူများကလူကာစီးနေငါပရာရိုစီးရမှာတို့လင်ကရိုဇာစီးရမှာတို့အဲ့လိုတွေလည်းရှိကြတယ်ပေါ့နော်အားနာလို့ပြောရအောင်ကျွန်တော်တို့ကတော့ဒါထားပါရှိပါသေးပေါ့ဒါကတော့ဟိုတန်ဃာတွေလောက်ကျွန်တော်တို့ကဝီနီဒီယာတွေကိုနားမလဲပါဘူးဒါကျွန်တော်ကလူသားမို့လို့ဟိုရိုးရိုးလူတွေဆိုတော့အဲ့တော့ကျွန်တော်ကမြို့နယ်တစ်မြို့နယ်မှာဘုံကျောင်းနှစ်ကျောင်းသုံးကျောင်းမှာဒီမျိုးချစ်စိတ်ရှိရမယ်ဘာသာချစ်စိတ်ရှိရမယ်အဲ့လိုအကြောင်းမျိုးတွေပေါ့နော်မရှိရင်လည်းတကယ်လုံနိုင်တဲ့ဖုံးကြီးတွေပေါ့နော်အခုကျွန်တော်တို့ဆိုဖုံးကြီးမဟုတ်ဘူးရတယ်ကျွန်တော်တို့ကျောင်းတစ်ကျောင်းအစိုးရအနေဖွင့်ပေးလိုက်အဲဒီမျိုးတစ်မျိုးရဲ့အနေဒါရယ်သကောင်စင်းလူဦးရေစင်းကအုပ်ချုပ်ရေးမှူးတိုင်းမှာရှိတယ်မျိုးနယ်ဦးစင်းကအကုန်လုံးမှာရှိတယ်ဗျာဟိုလာဝကမှာလည်းရှိမယ်အကုန်လုံးမှာရှိတယ်ဟုတ်လားမဖြစ်မနေဟုတ်လားလာတဲ့ဘာသာတရားတော့မျိုးချစ်စိတ်တော့လည်းကောင်းပါဗျာဘာသာတရားဆိုကျွန်တော်တို့တိတ်ဟိုဟိုလိုမကြွမ်းဘူးမျိုးချစ်စိတ်ကတော့ကျွန်တော်တို့မှအပြည့်ရှိတယ်မျိုးချစ်စိတ်နဲ့ပတ်သက်ကျွန်တော်တို့ဘာပြောရမလဲဆိုကျွန်တော်တို့သိတယ်အဲနားလည်အောင်ပြောပေးမယ်အဲအဲ့လိုမျိုးလူမျိုးတွေကလည်းကျွန်တော်တို့လာကမယူအခမ်းမဲ့လုပ်ပေးမယ်ကျွန်တော်တို့တိုင်းပြည်ကိုချစ်ဖို့ဒီတိုင်းပြည်မပြိုပြက်ဖို့ဒီတိုင်းပြည်မပြက်စီးဖို့ဘာသာတရားတွေကိုဟိုတက်တီတီတီတောင်နားလည်အောင်လို့ဖုံးကြီးတွေဖုံးတော်ကြီးတွေနဲ့တွဲမယ်အဲတွဲပြီးရင်ကျွန်တော်တို့ပြောဒီလိုမျိုးပြန်ပြီးတော့လုံမထူထောင်မကိုရမယ်ဒီတိုင်းပြည်တော့မဆိုရင်တော့သူကကျွန်တော်တို့အခုအကိုတို့ပြောနေလေအခုကျွန်တော်တို့ပြောနေတဲ့စကားကိုတကယ်အလေးနဲ့နားလည်တဲ့လူတွေလောက်ပဲနားထောင်တာဒီကလေးတွေနားမထောင်ဘူးဟုတ်တယ်ဟုတ်တယ်ဟာဒီဘဲတွေဘာရေးတော်နေရတော့ဘာစောက်ဘာနှောင်းဘာအန်တီဆောင်ယူနေပါလားပြစ်မှာပဲဒီကလေးတွေကဒါပေမဲ့အခုအရှင်စေကိန်းတို့ဘာလို့ဆိုရင်ကျွန်တော်ဟိုတလောတော့ရောက်တဲ့အဲအကြောင်းလေးဒီပြင်းဦးတွေမှာလည်းရှိတယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးကိုမဖြစ်မနေတဲ့ဥပဒေတော်လောက်ကောင်းအိုးဥပဒေတော်၎င်းပေါ်ဒါမှမဟုတ်မဖြစ်မနေလူကြီးတွေကအမိတ်ထုတ်ပြီးတော့ဒီလိုလူငယ်တွေလမ်းပေါ်မှာရောက်နေတဲ့အရက်ဆိုင်မှာရောက်နေတော့သိရမလားတပတ်မှဘနေရဆိုဘနေရပေါ့ဗျာသိရမလားအဲဒါမှမဟုတ်ចောင်းပိတ်ရက်တွေပေါ့နော်အဲ့ဒါမှပြီးရင်ចောင်းပိတ်ရက်တွေမှာတင်းចောင်းပိတ်ရက်တွေရနေပြီးတော့မှပြန်ចောင်းဖွင့်လာဆီယာမတွေနော်ចောင်းဆီယာတွေဆီယာမတွေပြန်ပြီးတော့ဒီကိစ္စကိုမဖြစ်မနေနဲ့ဒါမျိုးလုံးမှရမယ်ကျွန်တော်တို့အတိုင်းပြည်လို့မဆိုရင်တော့ဒီတိုင်းပြည်ဟာဟိုပေါ့နော်အခုကျွန်တော်တို့လိုက်မာတွေဝင်ရောက်ကြီးစုနေတဲ့လူတွေလည်းအသက်30ကျော်ကနေ50 60 80ဒီလိုလူတွေပဲလူငယ်တွေနားမထောင်ကျွန်တော်တို့လစ်တာပဲလေဒါပေါ့အဲ့တော့အဲ့လိုမျိုးလေးတော့ရှိတာပေါ့ကိုရာနောက်တစ်ခုအကုန်လည်းကျွန်တော်နေက live ပေါ်မှာပြောလို့မရဆောနာတော့အကုန်ပြောထားတဲ့ဟာရှိတယ်ကျွန်တော်လည်းအကြံကြီးတယ်ပေါ့နော်ဒါပေမဲ့တင်ပြလို့ပြောပြလို့ရလားမရသေးလားတော့ကျွန်တော်လည်းမသိသေးဘူးပေါ့ကျွန်တော်တစ်ချိန်ချိန်ကျရတော့နီးစက်လာပြီးဟိတ်ဆိုရင်တော့ကျွန်တော်ဒီအကြောင်းတရားယူတော့ကျွန်တော်ရေးရေးတင်းတင်းပြောကြည့်မယ်ပေါ့ပြောကြည့်လို့မင်းဒါမျိုးလုပ်တာကိုငါတို့လက်မခံဘူးဆိုလို့မင်းဒါမရဘူးဆိုတော့ဖမ်းမယ်ဆိုရင်ကျွန်တော်ဖမ်းခံမယ်။ဒါပေမဲ့ကျွန်တော်ပြောခွင့်ရအောင်တော့ပြောမယ်ကျွန်တော်ဒီကိစ္စကိုတော့။ဘာလို့လဲအဲ့လိုလေဒါကတော့ထားပါဒါကတော့ကျွန်တော်ဘယ်သူမှလည်းဖွင့်ပြောမှာမဟုတ်ပါဘူး။အဲ့လိုမျိုးပေါ့နော်။အဲ့တော့ကျွန်တော်တို့နိုင်ငံကျွန်တော်တို့လူမျိုးကျွန်တော်ဘာသာတရားကိုချစ်မြတ်လို့အလိမ်မခံရဖို့အတွက်ကျွန်တော်တို့ဒီတင်ပေးရမယ်။တစိုးဆိုရင်ဗမာလူမျိုးတွေဟိုနေရပဲဟိုတလောလေးရပဲ။သူတို့ကတော်တော်ကိုဟိုပေါ့နော်။ရိုင်းနေစင်းနေမှာပါလာတယ်ဗျ။ဘယ်လိုလဲဆိုတော့လက်ဖက်ဆိုင်ဒီဇိုင်းတော်၎င်းထမင်းဆိုင်တော်၎င်း၎င်းဆိုရင်ကောင်းလေးကလေးညီလေးသားလေးလို့မတုံးတော့ဟဲ့အောင်လောင်းသွဲလာရှင်းဒါမျိုးဆိုတော့လူချင်းချင်းလေးသားမှုတွေပျောက်ကုန်တာပေါ့ဗျာနော်ကလေးဆိုတော့လေကလေးတော့ညီလေးလာကိုညီလေးလာလာအားရတယ်လားဖေးကိုကိုကြီးလုံးမယ်အဥမာတခုဒါမျိုးတွေပေါ့ဗျာဟိုကလူငယ်တွေကိုလူကြီးတွေပေါ်မှာနားလဲအောင်လူကြီးတွေပြောတဲ့တွန်တင်ဆုံးမရတဲ့ဇာတ်တွေကိုလူငယ်တွေလက်ခံလာအောင်လို့ကိုကအစကိုနှုတ်မူရာတွေပြက်ယွင်းနေတယ်ဗျာဘယ်လိုကိုနှုတ်မူရာတွေပြက်ယွင်းနေလဲရိုင်းတာပေါ့ဗျာပတ်စံရှိတော့ပဒံရှိပြီးတော့ခိုင်းကျင်ခိုင်းပြောကျင်ပြောလှုပ်ကျင်လှုပ်တယ်အဲ့လိုပေါ့နော်မကောင်းတဲ့လမ်းကြောင်းတွေပေါ်ရောက်သွားတယ်ဗျအဲ့လိုစိတ်တွေလေကျွန်တော်အဲ့လိုလူတွေပေါင်းလဲမပေါင်းကျင်ဘူးအဲကျွန်တော်လုံးဝလည်းကျွန်တော်အဲ့လိုလူတွေနဲ့အဆင်မပြေဘူးဗျာတဲ့လားအဲ့လိုလူတွေဆိုကျွန်တော်ပတ်စံဘလောက်ရှိရှိကျွန်တော်တခါပဲအဲ့လူလိုမဆက်ဆံဝိတာဟိုလည်းလူလိုမဆက်အဲ့လိုမျိုးလူတွေဆိုကျွန်တော်တခါပဲကျွန်တော်နောက်အဲ့လူခေါ်ချွေးတဲ့ကျွန်တော်မသွားကျင်ဘူးဗျာစားလည်းမသွားကျင်ဘူးသိရမလားအဲ့လိုမျိုးပေါ့နော်ဟိုအခုပြောပါအောင်ကိုပြောဟုတ်ပါဘူးဟုတ်အကူကအဲ့လိုဖြစ်တာကိုအခုနပြောတဲ့အကူပြောတဲ့လက်ဖေးဆိုင်မှာဆိုလဲအဲ့လိုပဲအာကြည်လိုက်လက်ဖေးဆိုင်ဆိုပွဲလို့ကြည်လိုက်
အာမင်းတို့ဘယ်ရလဲမေးလိုက်ရင်အာအေယာဝတီတိုင်းရနဲ့ဟိုမိထီလာနဲ့မြင်းကြံရနဲ့အညာဟိုကနဲ့ပကွေးတိုင်းရနဲ့ကို့လူမျိုးတွေကြီးပဲကို့လူမျိုးတွေကြီးပဲပြီးတော့ခုနပြောသလိုအာလာစားလေးရလဲရတော့နည်းနည်းလေးနောက်ဒီဒီကောင်ကလေးတွေကိုလက်ညှိုးထိုးပြီးတော့ကျမတို့ကဝန်ထမ်းစရိတ်ရှိတယ်ဝန်ထမ်းစရိတ်ရှိတယ်သူတို့ပေးတဲ့လာစားနည်းနည်းလေးဟိုအခုတစ်ဖက်တစ်ခွက်1200ပေါက်စီတစ်လုံး1500ကျွန်တော်တို့ဒီမှာမန္တလေးဒီဘက်ရန်ကုန်မြို့ကြီးတွေကျွန်တော်အလုပ်ကိစ္စနဲ့တော်တော်များအကုန်1500ကဲဒီ test နိုင်ငံတော်လက်တက်ဆောင်တာမဟုတ်ဘူးဆိုတော့ဒီကလေးတွေကလို့ကျွန်တော်စဉ်းစားတော့ဟင်းလို့မင်းတို့ကလက်ညှိုးထိုးကံနေဖြစ်နေတယ်ဆိုတော့မကယ်နိုင်လားဆိုကျွန်တော်လည်းမကယ်နိုင်ဘူးမိဘတွေကသူတို့လာစား6လာစားဆိုတခါတည်းယူသွားပြီးပါပြီဟာသူတို့ကရွာပြန်သွားပြီးဥမာအဲအဲ့လိုကျွန်တော်တို့ဗမာလူမျိုးတွေကဖြစ်နေတာအဲ့ဒီလူတွေဖြစ်နေတာနောက်ဆိုတော့ဒီမှာလုပ်ပြီဆိုတော့သူတို့ကဗလာ9000ချုပ်ယွင်းပြီဟုတ်ကဲ့အဓိကကခုနပြောသလိုကျွန်တော်တို့မှာကာယဗလာနော်ကာယဗလာချုပ်ယွင်းပြီဆိုရင်ဟာလာကိုကာယရအင်းအမကောင်နဲ့တည်းညာရင်လည်းနှိမ့်ပါလာပြီ။ကာယဗလာတည်းမှာညာရင်လည်းပါတယ်။ကာယဗလာချိုးရင်းပြီဆိုတာနဲ့ဟုတ်လား။ညာနာဗလာချိုးရင်းပြီ၊ဇာရိတဗလာချိုးရင်းပြီ။ကျန်တဲ့ဗလာ၄တန်ပြည့်စည်ဖို့ဖြစ်နေပြီ။နော်။အခုရောင်ဆန်းစုကြည်လက်ထက်ကစေးကြောက်တွေ။စေးကြောက်တွေပုံမှန်လျှော့လိုက်တာ။ဦးရင်တော့ဦးတန်းရွှေလက်ထက်ကစေးကြောက်လက်ဝဲဆိုလို့ရှိရင်ကျွန်တော်ထင်တယ်20ကျော်လေးပဲချတာ။လျှော့ရက်ပါညာနဲ့ကျွန်တော်အတိအကျမသိလို့12နှစ်တော့ပါတော့။ရောင်ဆန်းစုကြည်လာလဲလာအောင်။ဒါလူငယ်တွေဗလာ9တန်ပြည့်စည်အောင်ဘလို့ဖြစ်တယ်မလဲ။စေးကြောက်ကိုတရားဝင်ပေးတော့ရင်မကောင်းတတ်လို့လား။3နှစ်တော့2နှစ်တော့လုပ်လိုက်တာ။အမအခုမသေးသေးငုတ်တုတ်ရှိတယ်ကျွန်တော်နှစ်အတိအကျမမှတ်မိတော့လို့ဟာလာပြန်ပြီဒီမိမကြီးငါတို့လူမျိုးတွေဖြက်စီးပြန်ပြီအကူကဟိုခုနပြောသလိုပေါ့ကအင်္ဂလိပ်ကတရုတ်ကိုတိုက်လို့မရတော့တရုတ်ကိုဘိန်းကျွေးပလိုက်တယ်ဒါကြောင့်ဒါတရုတ်ပထမဘိန်းစစ်ဒုတိယဘိန်းစစ်ဆိုဖြက်တယ်အာဒီဖိုင်းတော့ဒါပြီးအင်္ဂလိပ်ကဘိန်းကျွေးတယ်ဒီမိမကြီးကတော့ဆေးကြောက်ကျွေးနေပြီကျွန်တော်အဲ့ဒီကဟာကတော်ဆူဆူကြဒါဟိုခုနပြောသလိုလုံပိုင်ခွင့်ရှိတဲ့သူတွေကဖမ်းပလိုက်ရမှာအဲ့ဒီကဖမ်းရမှာအခုကကျွန်တော်တို့ကအနာဖြစ်နေတယ်အခုအနာကျွန်တော်လက်မှာအနာဖြစ်နေတယ်ဆိုရင်ဟုတ်လားကျွန်တော်ကဒီအနာကိုပျောက်ဖို့အတွက်အခက်ကလောက်နဲ့ပြီးကိုအရင်ထုတ်မယ်ထုတ်ပြီးမှကျွန်တော်စေးထဲမှာအနာဖေးတက်မှာပေါ့အခုကလောက်လည်းမထုတ်ပြီလည်းမထုတ်ခဲနဲ့ခုနကစေးထဲနေတဲ့အခါကျတော့အနာလည်းမတက်တာအစစ်စစ်လည်းကြိုက်အကုန်လုံးကတိတဲ့လူတွေကပိုခံခဲ့တယ်အဲ့ပုံစံဖြစ်နေတာကကျွန်တော်တို့ကလောက်ရရှင်းရမယ်ပြီးရွှဲထုတ်ပြရမယ်ပြီးတော့မှဒီအနာနဲ့သူ့နဲ့မှန်ကန်တဲ့စေးထဲမှာဆင်းအနာဖေးကခဏလေးတက်လာမှာကျွန်တော်တို့နိုင်ငံလောက်ရင်အချိန်မီသေးတယ်အဲခုနကပြောလို့အစုံသူ့တွင်းနဲ့ဥပဒေဖန်တာများကျွန်တော်တို့မြန်မာပြည်ဖြတ်ဖို့က80ရာခိုင်နှုန်းပါတယ်ကျွန်တော်တင်သမျှဥပဒေတိုင်းလိုက်ရပြီးတော့လေဒါကျွန်တော်လည်းဥပဒေသမားတော့မဟုတ်ကျွန်တော်လောသမားမဟုတ်ကျွန်တော်အီကိုအလိုက်ဆက်စုတာဟာလိုက်ဆက်စုတယ်ကျွန်တော် 2008 ကို56ပေါက်ဖတ်တယ်ကျွန်တော်လည်းဝါသနာပါလို့ဖတ်တာ2008ဖတ်တာသူပြောတယ် 2008 ကိုလည်းအချိန်ချင်းလေ့လာပါတဲ့အဲ့ဒါက2000နဲ့ခဏလုံးဦးသိန်းစိန်တက်တော့သူတွတ်တော်တဲ့ရောက်ခါ2008ကိုလေ့လာပါဆိုတော့သူပြောဘာဒီပါလို့လဲကျွန်တော်ဖတ်2008ကအကုန်လုံး2008ရှိနေသူဘာမှလုပ်လို့မရလို့2008ကိုလေ့လာခိုင်းနေတာဟာနော်ဒါဦးကိုနေဆိုရင်ဒီသူတမရမဖြစ်ဖြစ်အောင်အထက်ကိုတောင်ပို့ပလိုက်သေးတယ်ဒါ2008အားနဲ့ကျအဲ့တစ်ချက်ပဲရှိတယ်အဲ့တစ်ချက်ကိုသူရအောင်ယူပြီးတော့ငါပို့လိုက်တာသူက59ဆလုံးနဲ့တမရမဖြစ်ဘူးဒါကိုဥကိုနီဆိုဒါဒီလူလှုပ်သွားတာဒီနော်ဥကိုနီတေတော့နော်အာဗမာရီကဝင်နေနေတာရက်ကွက်ထဲမှာအကိုလာကြည့်ဟာသူတော်ကောင်းကြီးတော့အဲ့လိုပြောတာဟာတကယ်ဟုတ်လားတကယ်ဟုတ်လားလို့ဒါမရှိဘူးကျွန်တော်တို့လူမျိုးကခုနပြောသလိုအခုသူတို့ပါတီတွေကိုနော် NLD တနိုင်ငံလုံး NLD NLD ရောက်သွားတယ်ဆိုတာကျွန်တော်နှိမ်ပြောတာမဟုတ်ဘူးအရင်တော့ရောက်ွက်ထဲမှာနော်ဆိုင်ကဓမ္မစေဓမ္မဂျင်းဓမ္မဂျလေးပြီးအကုန်လုံးသူကဘာလို့ဖြစ်ဖြစ်လာတိုင်းပြည်ပြတ်ဖို့အရေးကြီးတယ်လေလာဝင်ပါတီဝင်နေပြီးတော့အာငါတို့စီယုံကြီးသွားမဟေးဟေးဟေးနော်တခါတောက်တက်မှာကြီးတရမအဲ့တော့ဘာဖြစ်လဲဆိုတော့လူအုပ်ကြီးနဲ့ရှောက်သွားတော့မှားရမှန်တာအပါဒါဟာအများလုံးနေပြီးငါတို့လည်းလိုက်လုံးမှာပဲရောင်းတော်ပြန်ပမာရီကပါတယ်ပြအမှာအဲ့ရောင်းတော်ပြန်နေခါတော်မီတွေအဲနောက်ပြပွဲလန့်ဖြာခင်းနေပေါင်းပြီးအဲ့ဒီပါတီကထူထောင်လိုက်ဟာဒါဆိုတော့တို့တိုင်းပြည်ပြတ်တော့မှာပဲအခုပြောတဲ့အတိုင်းပဲလေကျွန်တော်ပြက်ပြီအခု GPTS ရံကြီးလေးတွေကဒါအမှန်တိုင်းလုပ်မယ်ဆိုရင်ဒီကောင်ဒီရဲ့တိုင်းချစ်ပြီးကြီးစိတ်သူတို့လက်စားတပြားမှမရဘူးအသက်ဆုံးပြီးတော့ဟာလာကျွန်တော်တို့အခုတက်မတော်နတ်ဆက်ကောက်တိုက်နေတယ်ဒီကောင်ဒီရဲ့တိုင်းချစ်ပြီးကြီးစိတ်ကတလွဲစပိန်ကောင်းနေတာကျွန်တော်တို့နိုင်ငံနဲ့တခြားတိုင်းပြည်နဲ့ဆက်ဖြစ်တဲ့ချင်းဒီကောင်ဒီရဲ့အင်အားကျွန်တော်တို့အတွက်ရွှေပဲကျွန်တော်တို့ကဘာနဲ့မှတန်မိုးဆက်လို့မရတယ်ဥစ္စာဆိုတော့သူတို့ကဒီလိုဖိုင်ဝါတွေထည့်ပြီးတော့လောက်တာဒါဒီကောင်တို့ကျွန်တော်တနာနဲ့တနာတယ်မင်းတို့အဲ့လောက်တော့တုံးရလားကွာဟာလာကျွန်တော်ပြောတာနော်ခုဒီကောင်မောင်ဖွားကိုတတ်ဖို့မင်းတို့အားကျမှန်တယ်နဲ့တရားတစ်ချက်မှမရဘူးလို့ဒီဘက်ကကြတော့လေအခုအရန်လေဝိုင်းလေလူတွေကအဆင်မပြေကြဘူးလူနဲ့ချမ်းသာတွေဖြစ်သွားအောင်နော်ဘသူသေးသေးငတ်တယ်မှန်ပြီးတော့ငါကောင်းစားမယ်ငါလူမျိုးကောင်းစားဖို့တချို့မသိရမှာဘူးတိတိနဲ့အရာရှိတွေအများကြီးရှိတယ်ဌာနဆိုင်ရာတွေမှာတိတိကြီးနဲ့သူ့မိသားစုအရင်တုန်းကတော့ဝန်ထမ်းလှစာလေးနဲ့မလောက်ညံ့လို့အောက်ဆိုင်ရှာတယ်ရှာပါကျွန်တော်တို့လက်ခံဒါပေမဲ့လောက်ကောင်းကပြီးဗိုက်ပြေပြန်တော့လေသူကတိုက်ဆောက်ဖို့ရှာတယ်လောဘမတက်တော့ဘူးအတိုက်ရတက်ရပြန်တော့လဲကားစီးဖို့ကားစီးဖို့ပြေးသွားပြန်တော့လဲငါဆွေစဉ်မျိုးဆက် generation တခုလုံးခိုင်စားနိုင်လို့ရှာတယ်ဆိုတော့သူတို့ရဲ့လောဘမတက်တော့ဘူးအဲ့ကောင်နေမသိတာမလို့အဲ့ကောင်နေတိတယ်ပညာတတ်တွေပဲအဲခုနပြောသလိုတကယ်ပညာမတတ်တဲ့ကလေးတွေကအကျင့်ကျွန်တော်နိုင်ငံမှာဘောင်းညာနေဖြစ်တာ
ကျွန်တော်တို့ကအကူတို့ကျွန်တော်တို့ကဒါကပို့ထမင်းကိုစားအမုန်းခံပြီးပြောတာအမုန်းခံပြီးပြောတဲ့စားအဲ့ဒါပောက်ကွဲလာတယ်ကွာလူကသိရမလားဟုတ်ဒီလိုမတရားတွေလုပ်နေတယ်ဒီလိုငါတို့တွေကိုတွေးခွဲနေတယ်ငါတို့ကိုအချင်းချင်းတောင်းအောင်လုပ်တာဒါတွေကိုတိတိကြီးနဲ့ကြာစားနိုင်တောင်းနိုင်တယ်မျိုးနိုင်တယ်အဲ့ဒါကြောင့်အော်စားပဲစားနိုင်တော့စားထားကြပါလေကျွန်တော်ဆူတောင်းတယ်ဟုတ်ဟုတ်ပြောပါကောင်းတယ်အခုအပြောနေတာဟုတ်ဟုတ်ကိုကျော်သားလေးဘာပေါ့ NLD တကုံတကုံမနေတော့တကုံကတကုံအရှိချမ်းပေါ့နော်တကုံမျိုးတစ်ပေါ့နော်အဲအဲ့ဒီမှာအတော်တော်လေးကိုလိုက်ကအဲအားလုံးကနားထောင်လိုက်ရတော့ဒီနေ့တကုံဘက်ကဟောနော်ဟိုအမှန်တရားကိုမြင်နေတဲ့ပြည်သူလူထုတွေကကျွန်တော်ကိုဆက်တွေ့လာကြတာပေါ့၄၅၆ခုရှိတယ်အဲ၄၅၆ရောတကုံမျိုးတစ်ရှိပိုင်းအုပ်ချုပ်ရေးမှုအများစုအားတဲ့ NLD အစွန်းရောက်တွေဖြစ်ပါတယ်တဲ့နားဆက်ကအစိုးရအားတဲ့နိုင်ငံတော်အာဏာထိန်းတော်2022ခုနှစ်ကစလို့ယာယီအုပ်ကြီးတွေစခဲ့တယ်တဲ့မဲမတမာမှုထဲထဲဝင်ဝင်ပါတဲ့အုပ်ညီတွေနှုတ်ထွက်ပြီးတော့တဲ့ AD မြို့နယ်ဥက္ကဋ္ဌနယ်တဲ့မာစာဘာတစ်ပေါင်းပြီးတဲ့ထွက်သွားတဲ့အုပ်ကြီးနေရာမှာသူတို့ကိုကာပါဖြစ်မဲ့အုပ်ညီတွေအုပ်ချုပ်ရေးမှုအညီတွေကိုပဲငွေယူပြီးတော့ခန့်ခဲ့တယ်တဲ့30 50 100အစားစားနဲ့ခန့်ခဲ့တယ်တဲ့နောက်တဲ့တပ်မတော်ကိုမိတဲ့နိုင်ငံရေးပါတီတစ်ခုရတဲ့မြို့နယ်ဥက္ကဋ္ဌထောက်ခံချက်ရမှတင်ပါတယ်တဲ့ပါတီမျိုးနဲ့ဥက္ကဋ္ဌလည်းရအနီးတွေကိုအစိမ့်ဆိုပြီးတော့မှ30မြင်းဆောင်40ထောက်ခံကြီးတွေနဲ့ထောက်ခံတယ်တဲ့အဲ့လိုနဲ့ဖျက်သီးတွေဖြစ်ကုန်တယ်တဲ့အဲ့တော့တဲ့ရက်ကြီးပါတီခေါင်းတွေတဲ့ရက်ကွက်တိုင်းလိုတဲ့ဖျက်အုပ်ကြီးတွေဖြစ်လာမလားဆိုပြီးပါတီတွေမှလည်းအစင်းစင်းတိုင်ကြတော့ကြပေါ်တယ်ဥပမာအနေနဲ့ပြောရရင်155ရက်ကွက်ထောင်တလုံးရက်ကွက်4000ခန်းလိုရက်ကွက်တွေဖျက်သီးအုပ်ကြီးတွေတဲ့တက်ထောက်ခံတဲ့လူတွေကိုနှိပ်ကွက်တာတွေလုပ်တယ်နောက်ဆုံးထိတ်တုံးကနှိမ့်ဆက်တာတွေတွေးထိုးတန်ယိုတွေဖြစ်တဲ့အထိတက်တော့ခံပြည်သူတွေတော်တော်များများရင်နာနေရတယ်တဲ့နောက်ထပ်ပို့ဆိုရတာအဲ့ထောင်တလုံးရွာသားဥတင်ဝင်းမာစာဖာအဖွဲ့ဝင်နဲ့ထောင်လုံးအုပ်ထောင်တလုံးလာပါလေသူကြီးကထောင်တလုံးအုပ်ကြီးဥမောင်နိုင်ကျူချောင်းမလေးအုပ်ကြီးဥသိန်းစော်4000ခန်းအုပ်ကြီးဥလငွေ NLD စီပင်ရွေးခန့်မြို့နယ်ဥက္ကဋ္ဌဟောင်းဥအောင်နိုင်ထွန်းတို့ပူပေါင်းဖျက်သီးအဖွဲ့အရာတဲ့နိုင်ငံတော်ဒီမှန်ဂိမ်းမြေဧက509တဲ့ကုမ္ပဏီအားတဲ့ရောင်းစားနေပါလေတဲ့29 SA လာပါလေအဲ့မှာလှုပ်ပြီးရောင်းစားရင်ဒီကိစ္စတွေကိုလည်းနိုင်ငံတော်အကြီးအကဲတွေသိအောင်អော်ပေးပါအောင်နဲ့ဒီတပ်မတော်နဲ့ပြည်သူကိုအထင်လွဲအောင်တပ်မတော်အကြီးအကဲတွေကိုပြည်သူမမုန်းမုန်းအောင်လုပ်နေတဲ့ဖျက်သီးလောက်ကောင်တွေကိုအမြန်ဆုံးဖမ်းဆီးထောင်ချပိုင်ဆိုင်မှုတွေကိုတိမ့်နိုင်မှသာတိုင်းပြည်အမြန်ဆုံးအခြေအနေမှန်ကိုရောက်လာမှာပါတဲ့အဆိုးဆုံးရက်ခုနှစ်ရက်ကွက်ထဲကိုလေသူကလည်းဗျာရာကောက်ကိုဘယ်လိုလဲရေးလဲမသိအဆိုးဆုံးရတဲ့ရက်ကွက်ထဲကို PDF နေမြေအဆိုးဆုံးရပါတော့အဆိုးဆုံး9ရက်ကွက်မို့အဆိုးဆုံးရက်ကွက်တွေကို PDF နေမြေလူစိမ်းတွေရက်ကွက်ထဲရောက်လာတယ်တဲ့အုပ်ချုပ်ရေးမှုကိုတရင်သွားပေးတယ်တဲ့အဲ့လူတွေကလည်းမင်းတို့ကိုတရင်တာဒီကောင်တွေဆိုပြီးမင်းတို့တရင်ပေးတာဒီကောင်တွေလို့ပြောတော့လေအင်ရှိမှလည်းချင်းချောက်စာလည်းရေးခံရတယ်တဲ့ဘယ်လိုလုပ်ကြမလဲတဲ့တရင်ပေးသူအဖြစ်အမိမဖော်လို့ပါတဲ့ကဲအဲ့ဒါရှင်းနေတာပဲအော်ဆိုတော့အောင်ဆိုတဲ့ကောင်ကအောင်ဆိုတဲ့ကောင်ကပြက်တာမရှိဘူးဒီကောင်ကလွတ်ထားလာကျွန်တော်မပလော့သေးတာနော်ဒီကောင်ကအနာရှိလို့ဆက်တာနေမှာပေါ့ဟာတော်ဘာကြီးအောက်မှာလာမှန်းနေလည်းမသိဘူးနော်မတော်သူမှန်းနေရမယ်ပြည်သားကြီးလွတ်ထားလာတော့မှန်းနေအဲကောင်ကယူကောင်လူပြောင်းဝင်ရင်လို့ကျွန်တော်အောက်မှာကျွန်တော်ဘောလာမှာလား